နုတ e <wal> ီကောင <tr> ်းနာကျင်သည့်အခါမြည်တို့လှောက်ဆောင်မည်နည်းနုတီကောင်းနာကျင်ခြင်းသည်တမန်ဖြစ်သည့်တို့ဖြင့်လည်း၎င်းသည်ပုံမှန်မဟုတ်ပါနာကျင်မှုသည်ပြင်းထန်နိုင်သည်တခါတရံနုတီကောင်းများသည့်အချောင်းဖြစ်ပြီးတွဲထွက်နိုင်သည်ပြည့်စည်နေသောနုတီကောင်းများသည့်ယောဂပူများကိုလည်းပဲဝင်ရောက်စေနိုင်ပြီးနှုတ်ရေယောဂကူဆက်ပြတ်နေနိုင်သည်ဥပမာလေသည်တင်းဤနောဟာနဲ့ဆိုင်စွာမတွေ့တာသောအခါတွင် နုဒီကောင်းများနာကျင်မှုသည်အထူးသဖြင့်အစောပိုင်းနှုတ်တိုက်ကျွ आ, ေးခြင်းတွင်များသောအားဖြင့်ဖြစ်နိုင်သည်။ဤဗီဒီယိုသည်တင်ကလေးကောင်းစွာတက်တာရာတွင်မျိုးတို့တိမ့်မက်ရန်တင်ကလေးပေါ်၍ net ဆိုင်စွာမျိုးတို့တွေ့တိုင်ရန်နှင့်တင်းသည်တင်းဤနုဒီကောင်းများအားလင်းမြစွာတတ်တာပြောက်ခြင်းရန်လှုပ်ဆောင်ပုံများအားပြသတော်ပါလိမ့်မည်။ပထမတွင်နုဒီကောင်းနာကျင်မှုအားတင်ကလေးအားမွေးဖွားပြီးနောက် ပထမဆုံးနိုင်ရီတွင် net shine software ပြုလုပ်ခြင်းဖြင့်ကာကွယ်ပါထိုအရာသည်ကောင်းသောတွေ့တာခြင်းတွင်မကြာခဏရသောအကျိုးဆက်ဖြစ်လိမ့်မည်ဒီနုဒီကောင်းများသည်နာကျင်နေလင့်အပေါ်ရန်တွေ့တာခြင်းလက္ခဏာများရှိလင့်ကြီးရှုစစ်ဆေးပါဒီမာကလေးဤဗဇက်သည်เจเจမဖွင့်ပါသူမသည်နုဒီကောင်းမို့တွင်သာဆုပ်ယူသည်မိကိဤလက်ချောင်းများသည်ကလေးဤဗဇက်แท้တွင်နုတ်ပေါ်ရွေးယူဆောင်ခြင်းမှ သူမအားကွယ်ပါထို့နောက်သူမသည်နှိုးမချော်ထွက်သွားသည်တင်းဒီနှိုးဒီကောင်းနာခြင်းမူအားခစားသောအခါတင့်ကလေးဤပါဇက်သောတွင်တင်းဤလက်ချောင်းအားအစားထိုးထည့်ခြင်းဖြင့်တင့်ကလေးအားတင်းဤနှိုးမဖယ်လိုက်ပါတင်းဤနှိုးဒီကောင်းခြုံသောပုံဖြစ်နေလျက်မှတ်သားပါနှိုးဒီကောင်းသည်ကလေးဤပါဇက်မာသောအပေါ်မှဆန့်ကျင်ဘက်စိတ်ဓာချင်းခံရလျက်လုံနေသည့်အစားခြုံနေသောပုံပေါ်နေလိမ့်မည် ကလေးဒီတင်းတို့ဒီကောင်းပေါ်တွင်ရှားလှှာမှုဖြင့်ပုတ်ပြီးသူမဤမာသောအအောင်ဖြင့်ဆန့်ကျင်ပြီးစိတ်မည်။ထိုရာဒီနို့ဒီကောင်းများအာနာခြင်းစီရင်နှင့်ပြည့်စည်စီရင်ဥဆောင်သည်နို့တိုက်ကျွေးခြင်းတတ်တောင့်တတာဖြင့်ယံဖြည့်သည်တင့်ကလေးဒီတင်းနို့အာနဲ့ဆိုင်စွာတော်တာရန်ဖြစ်သည်တင်းနို့ဒီကောင်းအားပါဇက်အပြည့်ဖြင့်စွ့ခြင်းနေထားဖြင့်ယူဆောင်ခြင်းသည်တင့်ကလေးဤပါဇက်ထဲသို့ပြန်လာစီပါ ဒီမှာတင်းအီနိုဒီကောင်းအားတတ်တောင်တတ်တာဖြစ်စေလိမ့်မည်နိုဒီကောင်းအားအပေါ်ရန်တွေ့တာချင်းခြားနာချက်တွင်၎င်းဒီပါဇက်အီမာတော်အမှုဖြင့်ဆန့်ကျင်၍စိတ်ချင်းခံရသည်တင့်ကလေးဒီနို့မြောက်များစွာလည်းပဲရနိုင်မည်ဒီမှာတင့်ကလေးမြို့သို့ပို့၍ net ရှိုင်းစာတွေ့တာရန်တင့်ကလေးအားတင်းနေနေကစွာခြိထားပါ သင်ခန am ္ဓာကို ਨੇ ဆင့်ပြီးတင်ဤနို့အာမျက်နာမူပါ။သင်ကလေးဤခန္ဓာကိုဒီတစ်ဖြောင့်နဲ့ဖြစ်တဲ့သည့်။သူမဤအနေကောင်းသည့်တင်ဤနို့ဒီကောင်းမှကန့်လန့်ဖြတ်အနေထားဖြစ်စေပါ။ကလေးဒီနို့နဲ့ရတော်အခါတွင်သူမဒီသူမဤပါဇက်အားဖွင့်လိမ့်မည်။ကလေးပါဇက်အလွန်ကျဲစွာဖွင့်သည့်ထိပ်စိတ်ရွှေစာ쌓ောင်းပါ။ထို့နောက်သူမအာတင်ဤနို့ပေါ်သို့လင်းမြန်းစွာဖြောင့်စီရန်ရှိပါ။ အင်းနို့ရဲ့စတင်စီစင်းလာစေရန်တင်အင်းနို့အာညင်သာစွာဖိနှိပ်ပါတင်ကလေးအားဤကဆွာဆွဲထားခြင်းသည် net ဆိုင်စွာတည်တာခြင်းကိုလည်းပဲကုညီနိုင်သည်ဤကုတင်ကလေး၏အကောင်းဆုံးတွေ့တာခြင်းလက္ခဏာများအားကြည်ပါကလေးဤပါဇက်ပိတ်လူနိဗ္ဗာန်တို့၏ကောင်းကိုများတာတောက်သုံး၏စာသူမသည်ပါဇက်ကြီးအပြည့်ဖြင့်နို့အားတောက်သုံးသည်ကလေးဤမေးစေးသည်တင်အင်းနို့အားထည်ုံများတာဖြစ်မည်စာ နဲ့ဆိုင်စွာရှိသည်တင့်ကလေးကောင်းစွာမတွေ့တာတော့အခါတွင်တီအင်းတို့ဒီကောင်းသည်တာမန်ပုံရှိနေမည်လား춘တော့ပုံစံရှိနေမည်လားယခုနိုင်ရှင်ကြည့်ပါတင့်ကလေးတွေ့တာချင်းဤထိုးတစ်တော်နီလန်းသည်တင်းယူရန်အချိန်ယူရလိမ့်မည်ဒို့ဗိမဲ့၎င်းသည်နို့တိုက်ကျွေးခြင်းအားတတ်တော့တတဖြစ်စီပြီး သိင်ကလေးအားပွေရွံ့မှုရရှိလိမ့်မည်။သိင်ကလေးနှင့်ဆိုင်စွာတွေ့ကြရန်ထပ်ပေါင်းခြင်းတွင်ဤနှဲငယ်သောအကြံပြုချက်များသည်သိ่นတို့တည်ကောင်းနာကျင်မှုအကူအညီလိမ့်မည်။ပထမတွင်သိင်ကလေးအားတည်ဤနှုတ်မထဲ့မီတည်ဤနှုတ်၏အယူဆောင်ရန်တည်ဤလက်ဖြင့်ညှထုံနိုင်သည်။ဒုတိယတွင်တည်ဤလက်ပြန်ဖြင့်ကလင်းအားနိဂတ်စွာဆွေးခြင်းအဖြစ်တွေ့တာခြင်းအားတူစက်စီပါ။ တတ္တရာတွင်နုအဖိနှိပ်မှုများပြုလုပ်ပါ၎င်းတို့သည်တင့်ကလေးနှုတ်ရည်လင်းမြန်စွာရရှိခြင်းတွင်ကူညီနိုင်ပြီး၎င်းတို့သည်နှုတ်တိုက်ခြင်းအားတူတောင်းစေသည်နောက်ဆုံးတွင်နှုတ်ရည်သည်နှုတ်ဒီကောင်းများအားပျောက်ကင်းစေသည်နှုတ်တိုက်ခြင်းများပြီးနောက်တည်ဤနှုတ်ဒီကောင်းများအား၆သိအောင်ထားပါထို့နောက်၎င်းတို့အားလေရရံဖြန့်ထားပါတခါတရံနှုတ်ဒီကောင်းများသည်မက်ရှူကြောင့်နာကျင်နိုင်သည် တင်ကလေးဤပဇတ်တွင်အဖြူရောင်ွက်များ၊တူမအီပါအတွင်းထဲတွင်ရှိမှရှိစစ်စေးပါ။တင်ဒီမက်ဂီယိုရှာတွေ့နေတင်ဤကျမ်းမာရေးလောက်သားနှင့်တွေ့ပါ။တေနိတင့်ကလေးနှစ်ယောက်စလုံးကုသမှုခံယူရန်လိုအပ်လိမ့်မည်။တင်ဒီ HIV ပိုးကူးစက်ခံရလင့်တင်ကလေးအားတင်ဤကျမ်းမာသောနိုးပြင်းသာတိုက်ကျွေးပါ။အဲ့နေသောသူမဟုတ် တွေ့ထရနေသောနုဒီကောင်းမှာမတိုက်တွေးပါနဲ့တင်းဒီပြည့်စည်နေသောတင်းနုမှာနှုတ်ရီအားတီအီနုဒီကောင်းတတ်တာပြောက်ကင်းသည့်တိုင်အောင်ညှထုတ်ပြီးစွန့်ထုတ်နိုင်သည်တင့်ကလေးဒီနုနှဖက်စလုံးအားနောက်တစ်ချိန်ပြန်တောက်တုံးနိုင်သည်ကလေးဒီကောင်းစွာတွေ့တာသောအခါနုဒီကောင်းများနာကျင်မှုသည်လင်းများစွာပြောက်ကင်းလိမ့်မည်တင်းဒီဆက်လက်နာကျင်နေလျင်တင်းအီကျမ်းမာရေးလု့တာအားတွေ့ပါ အဒီပြူရံနိုဒီကောင်းနာခြင်းချင်းသည်တာမန်ဖြစ်သည်ဒုဗိမဲ့၎င်းသည်ပုံမှန်မဟုတ်ပါနိုတိုက်ကျွေးခြင်းသည်တက်တောင်တက်တာဖြစ်သည့်နိုဒီကောင်းနာခြင်းချင်းသည်နှက်ဆိုင်စွာတွေ့တာခြင်းအချင်းကူတပြေကောက်ဝင်နိုင်ပါသည်သင်ကလေးအားနေသားတကျထားသောကြောင့်သူမသည်တင်းဤနိုဒီကောင်းကိုမြတာမဟုတ်ပေတီဟိနိုအားပါဇက်ကြီးအဖြစ်ဖြင့်တောက်သုံး၏